你到那儿，你那套房要巧是可能供的楼啊，我到那里长东啊，西山啊，过的，要到那咱西，咱们那是西，咋咋不的呢？不要面，可能比我心比我白的人，那过人皮巴的啦，现在呀的，大哥，我真的是，我真是嘛，没得路西了呢。那过来呗，我真没着急了，我真要交不的。我真呢，没办法的，可能就问的，隔离的，可能我们病的，现在就慢慢的说，还交不的呢。我真没办法的，可能就问的，我没办法，我不干。阿江啊嘞，爱的话嘞，我真了解你了。阿家的阿江啊，可大变了嘞不？一般的可能比我问的，心比我白嘞，个人皮包的啦，是没有。阿家的你们一般的可能比我麻大嘞，心比我没，我听你们一般的可能麻大，心比我没，是的，对卡不卡？没路皮拉的嘞，是的，阿些比较不路的喏。阿家不路皮拉，我说，我说你们家说的呀个，把他骂我吧，一点别人那没个让我多嘛，话说比较。လာရာဇဂြိုလ်ပြည်မှာရောက်တယ်ပြီးတော့အဲ့ဒီကနေပြီးတော့ဟိုမွေးရထာနေပြီးတော့ကပီလောနေပြီးတော့ပြန်တဲ့အခါမှာမြတ်စွာဘုရားကဇေဝုသောနန္ဒမင်းသားအေရှင်မင်းသားနန္ဒမင်းသားသူ့ညီတော်မြတ်စွာဘုရားကနော်မြတ်စွာဘုရားရဲ့နောက်ပြတော့မြို့တော်ကြီးမဟာပဒါပြုခေါရမီရနဲ့မွေးတဲ့နန္ဒမင်းသားရူပနာမင်းသမီးရဲ့ဆိုပြီးတော့အနမ3ယောက်ရှိရအနမ3ယောက်ရှိရနော်နန္ဒမင်းသားကတော့ဘုရားနဲ့ညီကိုအရှင်သူကအဖေတို့အမေကွဲအဲ့တော့မြတ်စွာဘုရားကသူ့ညီတော်နန္ဒမင်းသားကိုမြို့တော်တော်နာမင်းကြီးအရှိရာအနှင်းပြီးတော့သနာပရကလျာဏမင်းသမီးနဲ့အရှိရာအနှင်းပြီးတော့အရှင်မင်းလှုပ်ပြီးတော့မဲ့ဘွဲအရှင်မင်းဟိုမင်္ဂလာအနှင်းနဲ့ဘွဲအရှိရာထားတဲ့ဘွဲမှာနန္ဒသားကိုအကြောင်းကိုခေါ်ပြီးတော့ရဟန်းပြုပေးခဲ့တယ်နော်နောက်တစ်ခုကဘာလို့ဆိုတော့ရောက်လာမင်းသားလေးကိုလည်းပဲမြတ်စွာဘုရားကသူ့စီလာအမွေတောင်းတဲ့အခါမှာရှင်ပြုတ်ပေးလိုက်တယ်။ဒါများသိပြီးသားပါနော်။အဲ့လိုရှင်ပြုတ်ပေးလိုက်တဲ့အခါမှာသောရဏမင်းကြီးအကြောင်းကိုထားဥရဖာရလိုက်လာပြီးတော့မြတ်စွာဘုရားကိုရှောက်တယ်။အဲ့အဲ့ဒီမှာသောရဏမင်းကြီးအနာဂတ်အရိယဥပဒကပုဂ္ဂိုလ်ကြီးနော်။သူပါရှောက်တော့ဆိုတော့မြတ်စွာဘုရားတဲ့တပြည့်တော်စုတစ်ခုလောက်တောင်းချင်ပါတယ်တဲ့။ဒါကြီးဒါရမင်းကြီးမြတ်စွာဘုရားတို့မြည်သည်စုပေးခြင်းစုယူခြင်းမှာလွတ်တော်မူကြကုန်၏စုပေးခြင်းစုယူခြင်းမရှိဘူးလို့ပြောတော့တပည့်တော်တောင်းမဲ့စုကအရှင်ဘုရားတို့အတွက်လည်းပဲအဆက်ပြီးတော့ပေးလဲပေးနိုင်တဲ့စုမျိုးဖြစ်ပါတယ်ဘုရားတဲ့တပည့်တော်တို့ခုလျှောက်ထားလို့ဒါကတပည့်တော်မှာအရှင်ဘုရားတို့ကလည်းပဲငါသားကြီးတိတ်တရမင်းသားတော်ဖြစ်စัจ java ဝိရမင်းကြီးဖြစ်တော်မှာပဲငါသားကြီးရဲ့စัจ java ဝိရမင်းစီစဉ်ငါတော့ရှုမြင်ရတော်မှာပဲလို့တပည့်တော်အမျှော်လင့်ခြင်းမျှော်လင့်ခဲ့တာတဲ့အဲ့ဒါကြာနာနာဟာရာโอ้ดรณามินีจิโลไปกระไรจ้างอ่ะเนาะหมองมาอ้อง4000ชั้นเลยอ่ะตะคาละชวนมา3000ตะบิโลเนี่ยพี่แล้วตองลีอ่ะเมนမျိုးอสั่นหน่อยมาบะซุมะไม่สั่นซ้าพูดได้ซีเซ็งชั้นตาမျိုးเมนซีเซ็งชั้นตาမျိုးเนี่ยตะคาละขมิ่นมินีอ่ะพันนี่ไปแกอ่ะเนี่ยเนี่ยโคฟังมาซะโลซะไปแล้วโบจีตะทองป่วยมาตะกายีดิเนาะโบจีตะทองป่วยมาดูตะยอกเลยอ่ะป่วยลงไม่ได้โบจีตะทองต้มไปแล้วป่วยมาป่วยเนี่ยตะกายีดิตัดไปแล้วตะคาละถ้าอเทศาลงแค่โดดอ่ะพญาหลานเราเนี่ยပါရမီတော်နှိုးစော်တဲ့အတွက်ကြောင့်မို့လို့လက်တွေဖမ်းပြတဲ့နမကြီးလေးပါမြင်ပြီးတော့လောင်းတော်ကတောက်ထွက်ခဲ့တယ်။အဲ့လိုတောက်ထွက်သွားတဲ့အခါမှာသရောနိုင်မင်းကြီးကတပြည့်တော်ငါရည်ရချက်တွေတော်ပြီးဆုံးပါပြီဆိုပြီးတော့ရင်ထုမနာဖြစ်ခဲ့ရတယ်။သိတ်ကိုပူပေါင်းပူတောင်ခဲ့ရတယ်ပေါ့နော်။ပြီးစိတ်သိပ်ပူပန်စိတ်ဆင်းရခဲ့ရ။နောက်ကဲငါသားကြီးမရှိတော့ရင်လည်းပဲငါသားငယ်နန္ဒတော်ကျန်သေးတာပဲ။နော်ကပိလနန္ဒတော်မှာဆရာဝလေးမင်းဖြစ်နိုင်တဲ့ပုဂ္ဂိုလ်3ယောက်ရှိတယ်နော်မြတ်စွာဘုရားအလောင်းတော်သစ္စာမင်းသားရဲ့နန္ဒမင်းသားရာဟုလမင်းသား3ယောက်ရှိတယ်အဲ့ဒါမှာငါသားတော်နန္ဒတော်ကျန်သေးတာပဲငါသားကြီးစကြဝဠာမဖြစ်မင်းမဖြစ်ရှိစေအောင်တော့ငါသားငယ်လေးနန္ဒမင်းသားကြောင့်စကြဝဠာမင်းအသေးသေးကိုငါတော့ရှုရတော့မှာပဲငါတော့မြင်ရတော့မှာပဲဆိုပြီးတော့အားခဲထားတာဘုရားတဲ့အရှင်ဘုရားအဲ့ဒါဟိုးစောစောပိုင်းကလွန်ခဲ့တဲ့ချက်ကပဲဒီတော်နန္ဒမင်းသားကိုယဟန်ပြုပေးလိုက်ပြန်တဲ့အတွက်အတပြုတော့မှာစိတ်ပူပန်မှုတောကတွေဖြစ်ခဲ့ရပါတယ်ပေါ့နော်အနာဂတ်ဆိုတာဘောကမပဲဘူးဟိုအနာဂတ်ကမှပေါ်တာနော်ဟိုသွားတော့တခါတခါဆိုတာဦးဇင်းတို့ဘောကတော့ပြေးသေးသွားတော့စစ်ပူပန်နေတော့စိုးရိမ်နေတော့တောင်းကြတယ်ဆိုတာရှိသေးတယ်သူတို့ကမပဲသေးဘူးနော်အဲ့ဒီတော့မှစစ်စင်းရမှုတွေသိခဲ့ရတယ်ဖေဟာနောက်ဆုံးမျောလင်းချက်ကလေးနေတယ်ဒီပြောအဲ့ငါသားတော်တွေတပားမှမရှိတော့ရင်လည်းပဲငါတော်တော်လေးတပားမှမရှိလဲငါမြည်တော်လေးရာဟုလာမင်းသားကျရင်တော့စကြဝဠာမင်းအသေးကြီးကိုငါနောက်ဆုံးနေတဲ့ခုတွေ့ရမြင်ရမှာပဲဆိုတော့ဒီတော့အားခဲထားတာတဲ့ခွန်းထားတဲ့ရဟုလာမင်းသားလေးမြေတော်လေးကိုလည်းအရှင်မယားကကိုရင်ဝိတ်ပစ်လိုက်တဲ့အခါကျတော့တပည့်တော်မှာမျောလင်းချက်တွေဆုံးပြီးတော့တခါတယ်တပည့်တော်ပါရီယာမင်းမျိုး
မင်းဝယ်မင်းစဉ်းစားကလည်းမင်းစားပြတ်တဲ့အညွန့်တမရှိတဲ့တင်းငုတ်တို့လို့ဖြစ်ရပါပြီဆိုပြီးတော့အဲ့ဒါဟိုစိတ်တော့ကရောက်ပြီးတော့ပူပန်ပြီးတော့ဒေါရနာမင်းကြီးကဖះလျှောက်တယ်ဘာဖြစ်ရတော့တာသမီးတွေပေါ်မြင်းမြစ်တွေပေါ်မှာထားတယ်မိသားတွေနော်အဖိုးအဖအမိသားတွေရဲ့စစ်ဆင်းမြတ်တာကလည်းပဲအသားအသွေးတွေကိုဖောက်ပြီးတော့ရိုးရင်းချင်းစည်းတိုင်းအောင်ခိုက်လျက်ပြီးပါလေဖះဒါမှမဟုတ်သူတို့ကြည်ပြခုမပြုတ်ပဲနဲ့နောင်များနောင်ခါအရှင်ဘုရားတို့ရှင်ပြုတ်ပြီးတော့မမူကြပါနဲ့ရဟန်းခံပြီးတော့မမူကြပါနဲ့အမိသားတွေခုမပြုတ်ပဲနဲ့ရှင်ပြုတ်ရဟန်းခံမပြီးပါနဲ့လို့မြတ်စွာဘုရားကိုစောက်ထားတယ်မြတ်စွာဘုရားကအေးနောင်ရလို့ချင်ရဟန်းတော်တွေဟာမိဘအုပ်ထင်းသူတွေခုမပြုတ်ပဲနဲ့ရှင်ပြုတ်မပေးကြနဲ့ရဟန်းခံမပေးကြတကယ်လို့ရှင်ပြုတ်ရဟန်းခံပြင်မဲ့ဆိုလို့ရှိရင်ဒုက္ခပဲသင့်စေလို့ဘုရားကသိခါကိုပြင်ညာထားတာရှိတယ်နော်သူအဲ့ဒါကိုကြည့်ပြီးတော့ဦးဇင်းတို့မိဘများခွင့်ပြုမှသာရှင်ပြုတ်ပေးရမယ်မိဘကအုပ်ထင်းသူပါပဲနော်အဲ့ဦးဇင်းတို့အုပ်ထင်းသူခွင့်ပြုရင်ရနိုင်တယ်ဆိုတဲ့အထောက်အထားကဘာရှိတော့ဆိုတော့ဦးဇင်းတို့ရှင်သာရိပုတ္တရာရဲ့မျိုးတော်ရေဝတ္တဒရုဒါလေးကိုရင်ဝတ္တအခမ်းမှာဦးဇင်းအဲ့ဒါဥပမာနဲ့ပြနေတယ်နော်ဘယ်လိုမှကျင့်နိုင်တော့ဆိုတော့ရေဝတ္တဒရုဒါကသူ့အကိုတွေဖြစ်တဲ့ရှင်ဥပတိတ္တတို့နဲ့ရှင်ဥပတိတ္တတို့နဲ့ရှင်သာရိပုတ္တရာရဲ့ရှင်ဥပတေနရဲ့နောက်ရှင်စုံဒရဲ့ဒီကိုအကိုနောင်တော်3ပါအဲ့ဒါစာလိုက်ဥပစာလိုက်ဒီသူပစာလိုက်ဆိုတော့အမတော်3ပါသူကအငယ်ဆုံးဘာသာခွန်ရောက်တယ်မှာအထက်6ယောက်ကရဟန္တာဖြစ်သွားပြီနော်ဖယားရှင်ရဲ့တော်တော်တော်မှာသူကမင်းရူပတာတွေရူပတာတွေပုံလေးမှာရတာမိသားတွေတွေသူကအမြဲတမ်းချမ်းသာတယ်ဗျမနာမဟာသာလမျိုးနွယ်ပုံသားမျိုးနွယ်တွေဆိုတော့သူသားလေးကိုဟိုသူ့အကိုတွေအမတွေလိုမျိုးဖယားသာသနာဝင်ပြီးရဟန်းဝတ်တာမသိစိုးရင်တာကမကြီးอ่ะအဲ့ကြောင့်ငါသားလေးကိုစောစစ်နေရာချပေးပါဗျာတကြရဟန်းဃောရမသာသနာဝင်ပြီးတော့ကိုရဟန်းပြုကိုရင်ခတ်ရကြည့်ရဲ့ငါတို့တထွေးမျိုးနွယ်ပုံသားတွေရတထွေးမျိုးနွယ်အစစပြတ်တော့သွားနိုင်မယ်ဆိုပြီးတော့ဒကမကြီးကအဲ့ဒါရေဝတ္တဒရုဒါကိုစောစီးစီးတူအိမ်အောင်ချပေးနော်ဥက္ကဋ္ဌပြောရင်တော့သဘောတူလက်လက်ထင်းများတယ်လို့သဘောတူဘယ်လိုပြောမလဲမင်္ဂလာမဆောင်သေးဘူးနော်ထင်းများထားတယ်လို့ပြောရင်ရမလားမသိဘူးနော်အဲ့ဒါနဲ့ခုနှစ်နှစ်လောက်ရှိတဲ့ဒရုဒါလေးကိုသူတခြားသူတို့နဲ့တစ်ထင်းမျိုးနဲ့တူတခြားရတယ်ခေါ်သွားတယ်ခေါ်သွားပြီးတော့တခါတည်းသူကလက်ထပ်ပေးတယ်ပေါ့အဲ့လက်ထပ်ပေးမှာနမိတ်ဩဘာဖတ်တဲ့လက်ထပ်ဝင်တဲ့နမိတ်ဩဘာဖတ်တဲ့လူကဘာဖတ်လိုက်သလဲဆိုတော့ရေဝတ္တဒရုဒါဇနီးမောင်နှံဟာတစ်အဖွားနဲ့အသက်တရာအနာမရှိအိုးအောင်မင်းအောင်ရုံးမြေကြတည်တာပေါင်းတင်နိုင်ပါစေစုပေးရတယ်သူကအဲ့လိုစုပေးလိုက်တဲ့ခါကျရေဝရသရိုသာကပါရမီဉာဏ်ရပ်တန်တဲ့ပုဂ္ဂိုလ်ဆိုတော့သူကဘာကြည့်တော်လဲသူနဲ့ရမယ်သူနဲ့အိမ်တော်ပြရမယ်ဒီသရိုသမီးလေးခုနှစ်နှစ်ပြည့်တယ်သူလူလူနေနေလေးနော်ဟိုလှလှပပလေးဒါလေးကဒီဆံဖြူသွားကြွေအိုမင်းရွတ်တော့ဟာခါအတိုင်းမျက်စိအမုံနာတာထိုင်အာဒီလိုဖယိုဖယက်စလောင်းစနစ်အဖွားကြီးဖြစ်အောင်ပါတယ်ဟာငါယူမဲ့ဒီအမျိုးသမီးလေးကဒီလိုဖြစ်အောင်မားတယ်ငါယူတဲ့အမျိုးသမီးကဒီလိုဖြစ်အောင်မားတယ်ဆိုပြီးသူကမလိုချင်တော့မလိုချင်တော့လိုချင်သိမှဖြစ်တော့ဒီအဖွားကြီးလိုဖြစ်အောင်မားတယ်ဆိုသူကအင်တာဗျူးရမှာကိုအတော်ကိုစိတ်ပြတ်အဲ့ဒါနဲ့အပြန်ကြတဲ့သူကဟိုဖတ်ပြေးလာတာနော်အဲ့ဒါကိုရှင်သာဘုရားသူ့နောင်တော်ဖြစ်တဲ့ရှင်သာဘုရားမထေရကြီးကတည်တယ်တည်တဲ့ခါကျတော့ငါရှင်တို့ဒီကနေ့ငါညီဟာရှင်သာဘုရားရဲ့ညီတော်ရှင်ဥပဒိတရဲ့ညီဖြစ်ပါတယ်လို့ပြောလာကလေးတယောက်ရောက်လာတယ်တခါတည်းကိုရင်ဝတ်ပြလိုက်ကြသူ့အမေကိုပြောနေလို့ဘာမှထူးမှာမဟုတ်ဘူးသူ့ဖွားရဲ့သူ့အမေဟာမိစ္ဆာတွေဖြစ်တယ်အကျိုးမရှိနိုင်ဘူးသူ့အမေကိုပြောနေလို့ငါဒီပြည်နဲ့မိသားစုနဲ့အကြီးနောင်တော်ကြီးကိုနော်သူကအဖေအမေမဟုတ်ပေမဲ့အကိုအကြီးဆုံးငါဒီပြည်နဲ့အောက်ထိုင်သူပဲငါသဘောတူခွင့်ပြုတယ်ရှင်ပြုပြလိုက်ကြဆိုပြီးတော့အဲ့လိုမျိုးခွင့်ပြုချက်ပေးတယ်ပေါ့နော်ဒါနဲ့အဲ့ဒါရတော့ဒါလည်းမင်္ဂလာဆောင်ကနေအပြန်သူကသူ့အိမ်မရောက်ခင်လမ်းမထွက်ပြေးလာတာထွက်ပြေးလာတော့အဲ့ဒါရဟန်းတော်ရဲ့နေတဲ့တောအကြောင်းကိုရောက်တာရဟန်းတော်တွေကဘယ်သူလဲဘယ်ရလဲဘာညာမြင်းမြန်ပြီးတော့သူ့ကိုရှင်နာဘုရားညီတော်များပြည်တိုင်းတခါတည်းရှင်ပြုတ်ပြေးလိုက်ကြတယ်အဲ့ဒီမှာဦးဇင်းဘာပြောတာဘာပြောချင်အောင်ဆိုတော့မိဘမဟုတ်တဲ့တိုင်အောင်မိသားစုတွေမှာအကြီးအကဲဒါမဟုတ်အကိုအမအတော့မဟုတ်အမေကြီးအဖေကြီးအဘတို့အတော်တို့ပေါ့နော်မိဘတွေမရှိတော့လားအဘတွေအမေကြီးတွေအတော်တွေဒါမဟုတ်လဲဟလာမိဘမကြောင်းနေပါတယ်မဆိုတော့ဆရာဆရာမတွေအုပ်ထင်းသူတွေကနေခွင့်ပြုတယ်ဆိုလို့ရှိရင်ဒါရတဲ့သဘောရှိတယ်နော်ရတယ်ပေါ့နော်ကိုယ်ဝင်ဝတ်လို့ရပါတယ်နောက်တစ်ခုရှိတာကဒီလိုမိဘတွေအုပ်ထင်းသူတွေခွင့်မပြုဘဲနဲ့ကိုယ်ဝင်ဝတ်ပေးလာလို့ရှိရင်ကိုယ်မဖြစ်ဘူးလားဆိုတော့ကိုယ်မဖြစ်တာမဟုတ်ဘူးနော်ကိုယ်မဖြစ်ဘူးလို့ပြောကြတာမဟုတ်ဘူးဦးဇင်းတို့ကိုယ်ကဖြစ်တယ်သူကဘာမဖြစ်တာဘာဖြစ်သွားတာလို့ဆိုတော့အဲ့လိုအုပ်ထင်းသူတွေခွင့်မပြုဘဲနဲ့ကိုယ်ဝင်ဝတ်ပေးလိုက်တဲ့အတွက်ကြောင့်မို့လို့ရှင်ပြုပေးတဲ့ရဟန်းမှာဒုက္ခပဲတင့်တယ်လို့ပြောတာနော်ရှင်ပြုပေးလိုက်တဲ့အုပ်ထင်းသူမိဘတွေအုပ်ထင်းသူတွေလာညကောင်မအကိုတွေအမတွေဆရာတွေကခွင့်ပြုပဲနဲ့အဲ့ဒါဟိုရှင်ပြုပေးလိုက်တဲ့အတွက်ရဟန်းခံပေးလိုက်တဲ့အတက်ဆောင်ဘုလို့
လက်ခံပြီးဝတ်ပေးတဲ့ဥပဇာဆရာတွေတရဏဂုံဆရာတွေမှာဒုက္ခပဲတင့်နိုင်ဆရာရှိတဲ့ဒုက္ခပဲတင့်သွားနိုင်တယ်သို့တော့ရှင်လောင်းကတော့ရှင်ဖြစ်ယဟန်ဖြစ်ပြီသားလို့မှတ်ရမှာနော်အေးဒါကဒီလိုမှတ်ရမယ်နော်နောက်တစ်ခုရှိတာကအစိုးရជីပြူပြူခွင့်ជីပြူတာမជីပြူတာလိုရင်းမဟုတ်ဘူးနော်အဓိကခွင့်ပြုပဲနော်အဲ့တော့ရှင်သူတင်တို့အရှင်ရထပါလာရထပါလာတို့တယ်မှာအဲ့လိုတရှိတယ်နော်အဲ့တော့သူမျိုးတွေကတထေးတွေနော်မိစ္ဆာတွေတွေသူတို့ကဟိုဖဲပါကနာလုံးဝជីပြူတဲ့ပုံစံတွေမဟုတ်ဘူးသူတို့သားတွေကတထေးသားတွေသားလည်းတယောက်ရှိတာသူတို့လုံးဝရှင်မပြုတ်စေစင်ကြဘူးလုံးဝရဟန်းမခံစင်ကြဘူးနောက်ပိုင်းရှင်သူတင်တို့ရှင်ရထပါလာတို့ရဟန်းပြုတ်သွားတဲ့အခါမှာသူတို့မျိုးတွေကသူတို့အိမ်များဒါဆုံးခံကြတဲ့ကိုရောတွေပါတယ်ဆဲတော်ဆဲတယ်နော်ပြောချင်တာကသူတို့ဆိုလို့ချင်းဟိုမြတ်စွာဘုရားစီလာပြီးသင်္ကန်းဝတ်ကြတယ်ဝိဒ္ဓကဖရာကသင်တို့မိဘတွေကခွင့်ပြုထားသလားခွင့်ပြုသေးဘူးဖရာဆိုတော့မြတ်စွာဘုရားရှင်ကလည်းပြီးတော့မဖရာတို့မပြောအမိဘတို့ခွင့်ပြုတဲ့ပုဂ္ဂိုလ်ကိုသင်္ကန်းဝတ်မပေးဘူးဝတ်ပေးဖို့ထုံးစံမရှိဘူးဆိုတော့သူတို့မိဘတွေထားမှာသူတို့ကဆန္ဒပြပြီးတော့အစာငတ်ခံပြီးတော့ရှင်ပြုခွင့်ရံပြုခွင့်ကိုသူတို့တောင်းတယ်တောင်းတဲ့အခါမှာသူတို့မိဘတွေကခွင့်ပြုပေးခဲ့ရတယ်အဲ့လိုခွင့်ပြုတော့ကជីပြုခွင့်ပြုတာမဟုတ်ဘူးနော်အမှန်ကသူတို့ကရှင်ပြုစေခြင်းရံပြုစေခြင်းတာမဟုတ်ဘူးလေဘုရားဘာသာမှမဟုတ်ဘူးနော်ဘုရားဘာသာမဟုတ်တဲ့အတွက်လောကီစဉ်ခြံသာနဲ့ပြည့်စုံတယ်နော်အင်္မတချမ်းသာတဲ့တထေးကြီးတွေသူတို့ကဟိုရှင်သူတယ်ဆိုလက်ကလန္တတထေးကြီးရဲ့သားနော်ဟိုကောရဗျာမြတ်တနင်္စရာကောရဗျာမင်းကြီးရဲ့တိုင်းကြီးအရှင်ရထပါလာဆိုလို့ရှင်လည်းသူကသူ့အဖေကလည်းတထေးကြီးပဲသူကသားကလည်းဒီတယောက်တည်းရှိရနော်ဟိုခုခေတ်လိုတင်စားပြောတယ်လက်ညှိုးညွှန်ရာရေဖြစ်တယ်ဆိုတာမျိုးသားသမီးဖြစ်ခြင်းအရောဖြစ်အောင်ဖန်တီးပင်နယ်လာအောင်ချမ်းသာတယ်နော်အဲ့ဒါအဲ့လိုပြည့်စုံနေတဲ့အနေထားမှာဆိုတော့သူသားသမီးကိုဘယ်လိုမှဟိုရှင်ပြုစေခြင်းရဟန်းပြုစေခြင်းတာမဟုတ်ဘူးနော်တဘောတူတာဟာမှာသူကဟိုကျင့်ကျင့်နဲ့နဲ့ခွင့်ပြုတာမျိုးမဟုတ်ဘူးနော်သားသမီးကဖြစ်စဉ်လာတယ်လို့ဆိုတာမတက်တာလို့လည်းရောက်လိုက်ရတာ။အဲ့တော့ကျင်တဲ့ဒီပြည်စဉ်မကျင်တဲ့ဒီပြည်စဉ်အဓိကမိဘအုပ်ထင်းသူတွေကခွင့်ပြုဖို့သာလေလုံရင်းဖြစ်တယ်ပေါ့နော်။ခွင့်ပြုတာဆိုတော့ယဟန်တန်ဃာတော်တွေကအပြစ်ကင်းကင်းနဲ့ယဟန်ပြုပေးခွင့်ရပြီလို့မှတ်ပါနော်။အကောင်းဆုံးကမိဘတွေအုပ်ထင်းသူတွေခွင့်ပြုမှသာလေရှင်ပြုပေးခွင့်ရှိရဲရှင်ပြုပေးရမယ်။ဒါမှအဲ့ဒါယဟန်ရောလက်ခံတဲ့ဆရာရောတပည့်ရောကင်းအပြစ်ကင်းကင်းနဲ့အနောက်ချက်ကင်းကင်းနဲ့ရှင်ပြုယဟန်ခံနေမှာဖြစ်တဲ့တော့တော့အဲ့လိုခွင့်ပြုပေးနဲ့ရှင်ပြုပေးခဲ့မယ်ရှင်လောင်းကရှင်ပြုခြင်းနဲ့သိပ်ပြီးတော့ယဟန်နဲ့သိပ်ပြီးရှင်ပြုခြင်းလို့ရှင်ပြုရဟန်းခံပေးလိုက်မျိုးဆိုရင်တော့ဟိုစင်တော့ဖြစ်တယ်ရဟန်းတော့ဖြစ်တယ်သို့တော့ဒုက္ခပဲတက်နိုင်တယ်။ဒါတက်တယ်မကောင်းဘူးတော့မကောင်းဘူးဆိုတော့နောက်ပိုင်းလူမွေးပြဿနာတွေတက်နိုင်တယ်သိလား။ဟောဆိုတော့တို့သားသမီးတို့ဟလာဆွေမျိုးကိုတို့အုပ်ထင်းနေတဲ့ပုဂ္ဂိုလ်ကိုကတို့သဘောမတူဘဲနဲ့ရှင်ပြုပေးရဟန်းခံပေးတာဆိုတော့လူတွေကပြဿနာရှာနေတယ်နော်။ဒါကောင်းတဲ့ကိစ္စတော့မဟုတ်ဘူးသိလား။သို့တော့ကိုရင်တစ်ပါးအနေနဲ့တော့ဖြစ်ပါတယ်လို့မှတ်ပါနော်။အေးအားလုံးဝိနည်းဘုဒ္ဓရတွေတို့ဝနိုင်ကြပါစေ။ဝိနည်းတရားတော်နဲ့ဒီသာနာပြည့်နေတဲ့ပုဂ္ဂိုလ်မျိုးဖြစ်ကြပါစေ။